အားလုံးပဲမင်္ဂလာပါခင်ဗျာစိုးမြင့် YouTube channel ကနေကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာအောင်နဲ့အတူမျှဝေပေးသွားမယ့်အကြောင်းအရာလေးကတော့ကိုယ့်ရဲ့ဗီဒီယိုတွေဓာတ်ပုံတွေကိုကိုယ့်ဘာကိုဖန်တီးစရာမလိုဘဲနဲ့ဒီကက်ကက် software လေးကနေအလိုလျောက်တရှင်းတွေရောဓာတ်ပုံတွေရောဗီဒီယိုတွေရောတခါတည်းလုပ်ပေးတဲ့ပုံစံပေါ့နော်ပုံစံမျိုးကိုကျွန်တော်ဒီနေ့မှာမျှဝေပေးသွားမှာဖြစ်ပါတယ်ခင်ဗျာဒီအခုကျွန်တော်ပြပေးသွားမယ့်ဒီဗီဒီယိုဖိုင်လေးကတော့အရင်ကိုမိုက်ပါတယ်ခင်ဗျာ Facebook တို့ TikTok တို့မှာကိုယ့်ရဲ့ဓာတ်ပုံတွေကိုအမိုက်စားတရှမ်းတွေနဲ့ပြုလုပ်ရှင်တဲ့သူတွေအတွက်ကိုယ့်ရဲ့ဗီဒီယိုကိုလည်းလုံးဝလန်သွားအောင်ပြုလုပ်ရှင်တဲ့သူတွေအတွက်ဒီဗီဒီယိုလေးကိုကြည့်ဖြစ်အောင်ကြည့်သင်ပါတယ်ခင်ဗျာဒီဗီဒီယိုလေးဟာလူမျိုးတို့အတွက်အကျိုးရှိတယ်ဆိုရင်ကျွန်တော်ရဲ့စိုးမြင့် YouTube channel လေးကို like subscribe share ပေးဖို့အတွက်တောင်းဆိုချင်ပါတယ်ခင်ဗျာ Okay ဆိုတော့စလိုက်ကြရအောင်ကျွန်တော်တို့ဒီအခုကျွန်တော်ပြမယ့်ပုံစံအတိုင်းလုပ်မယ်ဆိုရင်ပထမဆုံးဒီကက်ကက်ဆိုတဲ့ software လေးကိုကျွန်တော်တို့ဒီ version မြင့်ထားရမှာဖြစ်ပါတယ်ခင်ဗျာဒီကက်ကက် software ပဲ version ကတော့ 6.4.0 version ဖြစ်ရမှာပဲခင်ဗျာ version အဟောင်းတွေဆိုရင်ဟောပါနော် version အသစ်မြင့်တင်ပြီးတော့ထားရမှာဖြစ်ပါတယ်ခင်ဗျာဒီကက်ကက်ဆိုတဲ့ software ကျွန်တော်တို့ down တဲ့အခါမှာကျွန်တော်တို့ဒီ TikTok နဲ့ရှိပြီးတော့ကျွန်တော်တို့ဒီ down ပြီးတော့ဖွင့်ရမှာဖြစ်ပါတယ်ခင်ဗျာအဲ့ဒါလေးတစ်ခုသတိထားပေးပါကဲဆိုတော့ကျွန်တော်တို့ဒီကက်ကက်ထိဝင်လိုက်တာနဲ့ဒီလိုပုံစံမျိုးပေါ်လာပါမယ်ခင်ဗျာโอเคဒီလိုပုံစံမျိုးပေါ်လာပြီဆိုရင်ကျွန်တော်တို့ဒီအောက်မှာ၄ခုကိုတွေ့ရမှာဖြစ်ပါတယ်အဲ့ဒါကတော့ကျွန်တော်တို့ဒီ template ရဲ့ edit ရဲ့ပြီးလို့ရှိရင် inbox ရဲ့ me ရဲ့ဆိုပြီးတော့တွေ့ရမှာဖြစ်ပါတယ်အဲ့ထက်မှာကျွန်တော်တို့ဒီ template ဆိုတဲ့ဟာလေးကိုအဓိကထားပြီးတော့ကျွန်တော်တို့လုပ်ပြတတ်မှာဖြစ်ပါတယ်ခင်ဗျာကျွန်တော်တို့ internet light တော့လိုပါတယ်ခင်ဗျာ template ကိုဝင်လိုက်ပါမယ်နေနေတော့အရှင်စရပါမယ်ခင်ဗျာโอเคအဲ့ဒါဆိုရင်ကျွန်တော်တို့ဒီလိုပုံစံမျိုးပေါ်လာပါပြီဒီလိုပုံစံမျိုးပေါ်လာလို့ရှိရင်အဲ့မှာဒီပုံစံတွေကအကုန်လုံးကိုကြိုက်တဲ့ဟာကိုရွေးပြီးတော့လုပ်လို့ရပါတယ်ခင်ဗျယူလုပ်လို့ရပါတယ်ဒီပါပေါ့နော်ဒါကတော့တခြားသူတွေလုပ်ပြီးတော့တင်ထားတဲ့ဟာပေါ့နော်အဲ့ဒါကိုကျွန်တော်တို့ယူသုံးလို့ရပါတယ်အဲ့မှာကျွန်တော်တို့ဒီမှာတစ်ခုကြည့်လိုက်ပါပြီပေါ့နော်ဒီမှာစာသားနဲ့ပေါ့နော်စာသားနဲ့ဓာတ်ပုံနဲ့တွေ့ပြီးတော့လုပ်ထားတဲ့ဗီဒီယိုပါအဲ့ဒါကိုကျွန်တော်တို့ဒီလုပ်ကြည့်မှာပေါ့နော်လုပ်မယ်ဆိုရင်ကျွန်တော်ပထမဆုံးဒီမှာ use template ဆိုတဲ့ဟာလေးကိုနှိပ်ပါမယ် use template ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ကဒီသုံးရမှာဖြစ်ပါတယ်ခင်ဗျဒါကတော့တရှင်းပေါ့နော်ကိုယ့်ရဲ့ဓာတ်ပုံကိုထည့်ပြီးတော့ကိုယ့်ရဲ့ဓာတ်ပုံတစ်ပုံကိုထည့်ပြီးတော့တရှင်းစာသားထိုးနဲ့တရှင်းအတူတပုတ်ကျွန်တော်တို့ဖန်တီးပြမှာဖြစ်ပါတယ်ခင်ဗျโอเคကျွန်တော်ပထမဆုံးဒီဗီဒီယိုကိုပေါ့နော်ဗီဒီယိုနဲ့ယူကြည့်လိုက်ပါမယ်ဗီဒီယိုနဲ့ရမလားပေါ့နော်တချို့ဟာတွေကတော့ဒီဓာတ်ပုံထည့်တဲ့နေရာမှာဗီဒီယိုထည့်ပြီးတော့ရတဲ့ဟာရှိတယ်လို့တချို့ဟာတွေကတော့ဒီထည့်လို့မရပါဘူးခင်ဗျာဒီဟာဒါကတော့ကျွန်တော်တို့ဒီ line ကောင်းရင်ကောင်းသလိုပေါ့နော်နေတော့ကြာတယ်ခင်ဗျာနေတော့စောင်းပါတယ်ခင်ဗျာအိုးကူတော့ download ရတယ်download လို့မရပါဘူးခင်ဗျာဆိုတော့ဒီပေါ့နော်ဒီကောင်ကဗီဒီယိုဓာတ်ပုံနေရာမှာဗီဒီယိုထည့်လို့မရဘူးထင်တယ်အဲ့ဒါတော့ကျွန်တော်တို့ကဒီဓာတ်ပုံတစ်ပုံတိုင်းမှာပေါ့နော်ဓာတ်ပုံထည့်ပြီးတော့လုပ်ကြည့်ပါမယ်โอเคကျွန်တော်တို့တရားခဏပြည့်ရည်စောင့်လိုက်ပါမယ်โอเคဆိုတော့ရတာပါပြီခင်ဗျโอเคကျွန်တော်တို့ဖွင့်ကြည့်ပါမယ်ကျွန်တော်ကတော့ copy ရမိမှာဒီတရှင်းက copy ရမိမှာဆိုတဲ့အတွက်ကြောင့်မို့အတန်ကိုဖွင့်မပြတော့ပါဘူးခင်ဗျဒီမှာကျွန်တော်တို့ဒီမှာတရှင်းစာသားနဲ့ပေါ့နော်ကိုယ့်ရဲ့ပုံကိုတစ်ခါတည်းသူတို့က auto လုပ်ပေးတာဖြစ်ပါတယ်ခင်ဗျโอเคသူကတော့ပေါ့နော်second byte ပေါ့နော် second byte လောက်တာsecond byte လောက်ပဲရတာဖြစ်ပါတယ်ခင်ဗျပြောရှင်းရှိတယ်လားပေါ့နော်โอเคကျွန်တော်တို့ဒီကောင်ကိုကျွန်တော်တို့ဒီတင်သွားပြီဆိုရင်ဒီမှာ export ဆိုတဲ့ဟာနှိပ်လိုက်မယ်ပြီးလို့ရှိရင်ကျွန်တော်တို့ဒီမှာပေါ့နော် solution ဆိုတာရှိတယ် solution ဆိုတာကပေါ့နော်ကိုအများကြီးထားလို့ရှိရင်ကြည်ရပါပေါ့နော် megabyte များရင်များတဲ့လောက်ကြည်တယ် megabyte နေရင်နေတဲ့လောက်ကြည်ပါတယ်ခင်ဗျအဲ့ဒါလေးကိုကျွန်တော်တို့ကကိုစိတ်ကြိုက်ရွေးပြီးတော့လုပ်လို့ရပါတယ်โอเคပြီးလို့ရှိရင်ကျွန်တော်တို့ဒီdown ဆိုတဲ့ဟာလေးကိုနှိပ်လိုက်ပါမယ်ခင်ဗျာโอเคပြောချင်ဒီမှာပေါ့နော်ဒီကက်ကက်ဆိုတဲ့ဟာလေးကမပါစေချင်ဘူးဆိုရင်အခုကပေါ့နော်ကက်ကက်ဆိုတဲ့ဟာလေးပေါ်နေတယ်ကက်ကက်ဆိုတဲ့ဟာလေးကိုကျွန်တော်တို့မပါအောင်ဖျောက်လို့ရပါတယ်ခင်ဗျာအဲ့ဒါဆိုရင်ဒီမှာ expose without watermark ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ download ဆွဲမိဆိုရင်လုပ်မိဆိုရင်ပေါ့နော်ကက်ကက်ဆိုတဲ့ဟာလေးကပျောက်သွားမှာဖြစ်ပါတယ်ခင်ဗျာဒါမှမဟုတ်ကျွန်တော်တို့ကဒီ export ဆိုတဲ့ export တစ်ခုတည်းပါတဲ့ဟ
နေရာလေးကိုဖိပြီးတော့ကျွန်တော်တို့ download ဆွဲမယ်ဆိုရင်သူကတော့ပါမှာဖြစ်ပါတယ်ခင်ဗျသူကကဲဆိုတဲ့ software ပေါ့နော်အဲ့မျိုး logo လေးပါမှာဖြစ်ပါတယ်ခင်ဗျတကယ်လည်းအဲ့မျိုး logo ပါရှင်ဆိုရင်ခုနကကျွန်တော်လုပ်သလိုမျိုးဒီ waterman ဆိုတဲ့ဟာလေးကိုအပေါ်ကဟာလေးကိုနှိပ်ပြီးတော့ download ဆွဲလိုက်ပါတရားခုံလုံးပြီးတဲ့အထိစောင့်လိုက်ပါခင်ဗျသူကတော့ပေါ့နော်တရှင်ရှည်ရင်ရှည်သလောက်နေတော့စောင့်အောင်ပါတယ်ခင်ဗျ exporting လုပ်နေတာပေါ့နော်တရားခုံလုံးပြီးတဲ့အထိစောင့်လိုက်ပါကျွန်တော်ရဲ့ Soe Myint YouTube channel လေးကိုလည်း like subscribe share ပေးဖို့တောင်းဆိုချင်ပါတယ်ခင်ဗျာနောက်ထပ်အသစ်တင်မဲ့ဗီဒီယိုလေးတွေကိုလည်းအမြဲတမ်းတွေ့ရအောင်လို့ဘေးကခေါင်းလုံးလေးကိုလည်းနှိပ်ပေးတော့ဖို့အတွက်တောင်းဆိုချင်ပါတယ်ခင်ဗျာโอเคတရားခိုင်းလို့ပြီးတော့ပြီဆိုတာနဲ့ဒီမျိုးပေါ့နော်ဒီကက်ကက်တူနော် TikTok ထိပ်ကိုရောက်တော့ပါတယ်ခင်ဗျာကိုက TikTok ထိပ်မှာတစ်ခါတည်း direct တင်ပါလားတင်မယ်ဆိုရင်ဒီမှာ next ကိုနှိပ်လိုက်ပါပဲခင်ဗျာဒါမှကိုက TikTok မှာမတင်ရှင်သေးဘူးဒီတိုင်းပဲဆိုရင်ဒီတိုင်းနောက်ထပ်ပြင်ရှင်နောက်ထပ်တဲ့ပုံလေးပြင်ရှင်သေးတယ်လှုပ်ရှင်သေးတယ်ဆိုရင်ဒီမှာထွက်လိုက်ပါမယ်ခင်ဗျာဒီမှာဒီကောင်လေးပြီးတော့ထည့်လိုက်ပါမယ်โอเคဆိုတော့ကျွန်တော်တို့မူလနေရာကိုရောက်တော့ပါပြီကျွန်တော်တို့ဒီနေရာမှာပေါ့နော်ဒီနေရာမှာလေးကိုရဲ့တဲ့ပုံကိုအစားထိုးပြီးတော့လုပ်လို့ရပါတယ်โอเคပြီးလို့ရှိရင်ဒီနေရာမှာလေးပေါ့နော်အခုမြင်တဲ့အတိုင်းကျွန်တော်တို့အရင်ကိုမိုက်တဲ့ပုံစံမျိုးပေါ့နော်ကိုရဲ့တဲ့ပုံအစားထိုးပြီးတော့ဒီမိန်းကလေးနေရာမှာကိုရဲ့တဲ့ပုံအစားထိုးပြီးတော့လုပ်မယ်ဆိုရင်လေလုပ်လို့ရပါတယ်ခင်ဗျာဟိုဟာပေါ့နော် overlay တို့ပါတို့မညာတို့ software တို့သုံးစရာမလိုတော့ပါဘူးခင်ဗျာโอเคဆိုတော့ကျွန်တော်လုပ်ကြည့်လိုက်ပါမယ်ဟိုတဲ့ပုံတစ်ပုံရေးလိုက်ပါမယ်ခင်ဗျာโอเคတဲ့ပုံတစ်ပုံရေးလိုက်ပါမယ်โอเคပြီးလို့ရှိရင်ကျွန်တော်စမ်းကြည့်ပါမယ်လုပ်ကြည့်ပါမယ်ပေါ့နော်โอเคရပါပြီခင်ဗျာစမ်းပြီးတော့ဖွင့်ကြည့်နေတာပေါ့နော်ကျွန်တော်ကတော့အတန်ကိုပိတ်ထားပါတယ်ခင်ဗျာကျွန်တော်ကဒီဟာကို YouTube မှာတင်တာဖြစ်တဲ့အတွက်ကြောင့်မို့ copyright တွေပါတယ်မိမှာဆိုတဲ့အတွက်ကြောင့်မို့အတန်ကိုပိတ်ထားတာဖြစ်ပါတယ်ခင်ဗျာโอเคပြီးလို့ရှိရင်ကျွန်တော်တို့ဒီကောကိုမလို့ကိုကပေါ့နော်ဒီကောကိုမကြိုက်ဘူးပြန်ထွက်ရှင်နေဆိုရင်လည်းအဲ့လိုမျိုးအပေါ်ကချက်ရှည်ခဲကိုနှိပ်ပြီးတော့လုပ်လို့ရပါတယ်ခင်ဗျာပြီးလို့ရှိရင်ကိုကြိုက်တဲ့ပုံစံရွေးလိုက်ပါခင်ဗျာဒါမှမဟုတ်ဘဲနဲ့ကိုကကျွန်တော်တို့ဒီမှာအပေါ်ကပေါ့နော် share template ဆိုတဲ့ဟာလေးပါပါတယ်ခင်ဗျာအဲ့မှာကျွန်တော်တို့ရိုက်ပြီးတော့ကိုလိုချင်တဲ့ဟာကိုစိတ်ကြက်ရေးပြီးတော့ရှာနိုင်ပါတယ်ခင်ဗျာခုနကကိုရဲ့တဲ့ပုံကိုလုပ်ပြီးတော့ပြီဆိုတော့ဒီတစ်ခါတော့ကျွန်တော်တို့ကိုရဲ့ဗီဒီယိုကိုလုပ်ပြပေးတော့မှာဖြစ်ပါတယ်โอเคဗီဒီယို slow motion လေးကိုနှိပ်လိုက်ပါမယ်โอเคဒီလိုပုံစံမျိုးပေါ့နော်ဒီလိုပုံစံမျိုးကိုကျွန်တော်လုပ်ပြပေးတိုင်းဖြစ်ပါတယ်โอเคပထမဆုံးက AC ပဲ AC သွားတဲ့အချိန်တုန်းကချိန်လို့ရှိရင်တဖြည်းဖြည်းနဲ့ color ပြောင်းပြီးတော့ slow motion လေးဖြစ်သွားတယ်ပေါ့နော်โอเคကျွန်တော်ဒီပုံစံကိုသုံးမယ်ဆိုရင်ဒီမှာ use template ကိုနှိပ်လိုက်ပါမယ်ပြီးလို့ရှိရင်ကျွန်တော်တို့ကိုသုံးမဲ့ဗီဒီယိုကိုယူလိုက်ပါမယ်โอเคပြီးလို့ရှိရင်ကျွန်တော်တို့စမ်းကြည့်ပါဘောနော်โอเคအဲ့ဒါဆိုရင်ရပြီနော်ကာလာလေးပြောင်းသွားတယ် slow motion လေးဖြစ်သွားပါတယ်ခင်ဗျာโอเคဒီဖြည်းနဲ့ပေါ့နော်ကာလာပြောင်းသွားပြီးတော့ slow motion ပုံစံဖြစ်သွားတယ်အရင်မိုက်ပါတယ်ခင်ဗျာโอเคဒါမှမဟုတ်ကွာဟိုပါပေါ့နော်ဒီကိုမလုပ်ရှင်ဘူးနောက်ထပ်တစ်ခုလုပ်မယ်နောက်ထပ်တစ်ခုလုပ်ရှင်နေဆိုရင်ဒီမှာရိုက်ရှာလိုက်ပါဗီဒီယို slow motion ရိုက်ရှာလိုက်ပါပေါ့နော်โอเค sorry ကျွန်တော်တို့ပေါ့နော်ဒီဗီဒီယို edit ဆိုတဲ့ဟာလေးကိုကျွန်တော်နှိပ်ပြီးတော့ဝင်ကြည့်လိုက်ပါမယ်အောက်မှာအများကြီးကြားလာပါတယ်ခင်ဗျာအဲ့မှာကျွန်တော်ဘာလုပ်ပြမလဲဆိုတော့โอเคဒီဟာပေါ့နော်သူကဓာတ်ပုံပေါ့နော်ဓာတ်ပုံတပုံဝေးတပုံလာတာပေါ့နော်ဒီဓာတ်ပုံတပုံဝေးတပုံလာတာကိုကျွန်တော်ကအမှဗီဒီယိုအစားထိုးပြီးတော့ထိုးရပါတယ်ခင်ဗျာအစားထိုးပြီးတော့ကျွန်တော်ပြပေးသွားမှာဖြစ်ပါတယ်โอเคဓာတ်ပုံသုံးပုံပေါ့နော်ဓာတ်ပုံသုံးပုံနေရာမှာကျွန်တော်ကဒီဗီဒီယိုလေးအစားထိုးရရတယ်ဆိုတဲ့အကြောင်းကိုပြချင်တာဖြစ်ပါတယ်ခင်ဗျာโอเคဆိုတော့ကျွန်တော်ဗီဒီယိုသုံးပုံယူလိုက်ပါတယ်โอเคပြီးလို့ရှိရင်စင်ကြည့်ပါတယ်โอเคဆိုတော့ရတော့ပါပြီခင်ဗျာโอเคဒီအထက်မှာလည်းကျွန်တော်တို့ဒီ edit လုပ်ရပါသေးတယ်ခင်ဗျာအဲ့မှာကိုပေါ့နော် edition နဲ့ဒီဗီဒီယိုကိုပေါ့နော် edit လုပ်ရပါသေးတယ်
ကိုကကျွန်တော်တို့ကဒီကောင်ကိုဒီနေရာမှာ view ရှင်းဖို့ဆိုရင်ကျွန်တော်တို့ဒီမှာပေါ့နော် replace ဆိုတဲ့နေရာကိုဖိပြီးတော့ဟိုနော်တခြားဗီဒီယိုအစားသင်လို့ရတယ်ဒါမှမဟုတ် edit ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့လည်းအခုလိုမျိုးပေါ့နော်နည်းနည်းရှင်းလို့ရပါတယ်ခင်ဗျနေရာအနေထားတွေပြီးလို့ရှိရင်ကျွန်တော်တို့ဒီအဖြတ်တောက်တွေကိုပေါ့နော်ရှင်းလို့ရပါတယ်โอเคဒီအလေးကဟာလေးကျွန်တော်တို့ edit ဆိုတဲ့ဟာလေးနှိပ်လိုက်ပဲပြီးလို့ရှိရင်ဒီမှာ cross ဆိုတဲ့ဟာလေးကိုနှိပ်လိုက်မှာပေါ့နော် cross ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ကဟာပေါ့နော်ဘလောက်ကနေဘလောက်သူကနေပြီး5.6 second ပဲရတဲ့အတွက်ကြောင့်မို့ပေါ့နော်အဲ့အတွက်မှာကျွန်တော်တို့ဒီဘလောက်လိုချင်တာလဲဘလောက်အနေထားတက်ဗီဒီယိုဘလောက်အနေထားကိုလိုချင်တာလဲဆိုတော့ကျွန်တော်တို့ရှင်းပြီးတော့လောက်ရတာဖြစ်ပါတယ်โอเคအဲ့ဆိုရင်ကိုလိုချင်တဲ့အနေထားရောက်ပြီဆိုရင်ပေါ့နော်ဒီတိုင်းထားရရပြီပြီးလို့ရှိရင်ကျွန်တော်တို့ကဒီပေါ့နော်ခက်ခဲဆိုတဲ့ဟာလေးမမြင်ရှင်ဘူးအခုပိုင်တဲ့အတွက်ကြောင့်မို့မပါစီရင်ဘူးဆိုရင်ကျွန်တော်တို့ဒီ export ဆိုတဲ့ဟာလေးကိုနှိပ်လိုက်မယ်โอเคပြီးလို့ရှိရင်ကျွန်တော်တို့ကဒီ resolution ရေးမှာပေါ့နော် resolution အလေးလဲထားမယ်ပြီးလို့ရှိရင်ကျွန်တော်တို့ကဒီမှာexport without whatပေါ့နော်အဲ့မှာပေါ့နော်ကဲဆိုတဲ့ဟာလေးမပေါ်ရှင်အောင်အတွက်ကျွန်တော်တို့က export without watermark ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့ကျွန်တော်တို့ download ဆင်မှာဖြစ်ပါတယ်ခင်ဗျာတကယ်လို့ဒီပေါ့နော် export ဆိုတဲ့ဟာလေးနှိပ်လိုက်လို့ရှိရင်ဟိုမှာကဲဆိုတဲ့ပေါ့နော်စာသားလေးပေါ်နေမှာဖြစ်ပါတယ်အဲကြောင့်မို့ကျွန်တော်တို့ကဒီကဲဆိုတဲ့စာသားလေးမပေါ်စေချင်တဲ့အတွက်ကြောင့်မို့ကျွန်တော်တို့ဒီ export without watermark ဆိုတဲ့ဟာလေးကိုနှိပ်ပြီးတော့သုံးတာဖြစ်ပါတယ်โอเคဆိုတော့ကျွန်တော်တို့ဒီကိုယ့်ရဲ့တက်ပုံနဲ့တရှင်အမိုက်စာဘောနော်ဗီဒီယိုလေးတစ်ပုဒ်ရတော့ပါပြီခင်ဗျာကြည့်ရှုပြရတဲ့တရားရှင်းစီတဲ့ကိုကျေးဇူးတင်ပါတယ်ကျွန်တော်ရဲ့ Soe Myint YouTube channel လေးကိုလည်း like subscribe share ပေးဖို့အတွက်တောင်းဆိုချင်ပါတယ်ခင်ဗျာအားလုံးကိုကျေးဇူးတင်ပါတယ်